အမသမီးလေးရဲ့ဖခင်အမျိုးသားတယောက်ဟာအမိုက်ပေါ်အနီမှာတွေ့ခဲ့တဲ့စွန့်ပစ်ခံထားရတဲ့မျက်မမြင်ကလေးငယ်တူကိုမွေးစားခဲ့ပါရီဘော့ကအန်အော့ဖွဲကောင်းတဲ့ဘွားတစ်ခုကိုပြီးခဲ့တဲ့ကံတရားကိုဂျေဆုတင်ခဲ့တယ်လို့ကံကြမ္မာကသူတို့သားအဖအတွက်ပြင်းထန်တဲ့ထိုးနှက်ချက်တစ်ခုဖြစ်ခဲ့ရပါရီအသက်40နှစ်ရှိနေပြီဖြစ်တဲ့အမျိုးသားဟာစနီးဖြစ်သူဆာရာနဲ့လက်ထပ်ပြီးတော့ကိုနှစ်အကြာမှာအမွာသမီးလေးကာရမ်နဲ့ခရစ်စတင်ကိုတယောက်တည်းပြုစုပြူထောင်ခဲ့ရပါတယ်ဆာရာကတခြားအမျိုးသားတို့နဲ့နေရှိလာများဖောက်ပြန်နေခဲ့တာကိုထုတ်ပြောပြပြီးတော့အမွာလေးနှစ်ယောက်နဲ့အတူဘော့ကိုထားရစ်ခဲ့တာဖြစ်ပါတယ်မင်းကဘာကြောင့်များအဲ့ဒီလိုလောက်ရတာလဲကလေးတို့ရဲ့အဖေကအဲ့ဒီလိုလားငါ့ကိုအမှန်အတိုင်းပြောပါဆိုပြီးဆာရာကိုဒရော့တကြီးနဲ့မေးမြန်းခဲ့ပါတယ်ဆာရာရဲ့အဖေကသူ့ကိုတုံ့လောက်တွားစီခဲ့ပါတယ်သူမဟာဒီကလေးတွေကဘော့နဲ့လက်မထပ်ခင်ကတည်းကတခြားအမျိုးသားတယောက်နဲ့ရခဲ့တဲ့ကလေးတွေဖြစ်တဲ့အကြောင်းဝန်ခံခဲ့ပါတယ်ဘောဖာသူ့ကိုဘာကြောင့်များလိန်ညာခဲ့ရတာလဲလို့မေးလိုက်တဲ့အခါမှာတော့ရှင်ကအမိုက်သိမ့်သမားဖြစ်တဲ့အတွက်ကျမရဲ့ယောက်ျားလို့ပြောရမှာရှက်တယ်လို့ဆာဝါကဆိုလိုက်ပါတယ်ဘောဖာသူနဲ့ဆာဝါရဲ့အိမ်ထောင်ကြီးကအဆင်ပြေရှောမွေ့နေခဲ့တယ်လို့ထင်ခဲ့တာပါဒါပေမဲ့ဆာဝါကအချစ်ကိုကိုးကွယ်တဲ့လူဖြစ်ပြီးသူ့ကိုအထင်သေးနေခဲ့တာတွေကိုသိရဖို့အတွက်ကိုးနေလောက်ကြာသွားခဲ့ပါတယ်ဘော့ကသမီးအရင်မဟုတ်တဲ့ကလေးဝေးအပေါ်မှာအမြင်ပြောင်းလဲတွားခဲ့ပြီမဲ့လေသူတို့မရှိဘဲနဲ့သူမနေနိုင်ပါဘူးကွာရှင်ပြက်ဆဲတဲ့နေ့မှာတော့ဆာဝါကိုကလေးဝေးခေါ်တော့မှလားလို့မေးလိုက်တဲ့အခါမှာကျမကတခြားလူတယောက်နဲ့လက်ထပ်တော့မှမို့ကလေးဝေကိုခေါ်မတွားနိုင်ပါဘူးလို့သူမကဆိုလိုက်ပါတယ်ကလေးဝေရဲ့ဖခင်အရင်ဟာလွန်ခဲ့တဲ့နှစ်ကပဲဆုံးပါသွားခဲ့ပြီဖြစ်တဲ့အကြောင်းပြောပြခဲ့ပြီးကလေးဝေကိုစောင့်ရှောက်ရှင်းနေဆိုတော့စောင့်ရှောက်လို့ရတဲ့အကြောင်းပြောကထွက်သွားခဲ့ပြီးတော့အဲ့ဒီနေ့ကစလို့ဘော့သူမကိုထပ်ပြီးမတွေ့ရတော့ပါဘူးဘော့ကသူ့ရဲ့မိမသူ့ဘဝထဲကနေထွက်သွားပြီးဆိုရင်အမှန်တရားကိုနားမလည်နိုင်သေးပေမဲ့သူ့ရဲ့သမီးဝေကိုပြုစုပြောထောင်ဖို့ကြိုးစားခဲ့ရပါတယ်ဒါကသူ့ရဲ့ကံကြမ္မာဖြစ်စေရှင်တာပဲလို့လက်ခံခဲ့ရပါတယ်သူရဲ့သမီးလေးနှစ်ယောက်ကောင်းကောင်းနေနိုင်ဖို့အတွက်ဘယ်အလုပ်ကိုမဆိုလုပ်ကင်ခဲ့ရပါလိမ့်ဒါပေမဲ့မကြခင်သူရဲ့မိသားစုကပါလေးအထက်ကိုနောက်ထပ်မိသားစုအသစ်တယောက်ရောက်လာတော့မယ်ဆိုတော့သူကြိုပြီးမတွေးထားခဲ့ပါဘူးတနေ့မှာတော့ဘောဖာသူအမိုက်ကောက်နေကြတဲ့မိုက်ပေါ်အနီးမှာစွန့်ပြက်ထားတဲ့ကလေးငယ်တယောက်ငိုနေတာကိုတွေ့ခဲ့ရပါလိမ့်ကလေးအနားကိုတွားလိုက်ပြီးအနီးအနားကိုပတ်ကြည့်လိုက်တော့လေဘယ်တူကမှမတွေ့ရပါဘူးကလေးကိုကောက်ရှိလိုက်တော့မှပဲဂျေဆုပြုပြီးတော့ဒီမျက်မမြင်ကလေးငယ်ကိုကောက်ရတဲ့လူဘယ်တူပဲဖြစ်ကလေးကိုမွေးစားပေးပါလို့ရေးသားထားတဲ့မဆုစားတို့လေးကိုတူတွေ့လိုက်ရပါတယ်ကလေးကငိုနေခဲ့ပြီးတော့သူ့ရဲ့လက်နှရှောင်းနုနုလေးနဲ့ဘော့ကိုဆုပ်ကင်ထားခဲ့ပါတယ်ဘော့ဟာကလေးငယ်ကိုအသာအရာချောသိမ့်လိုက်ပြီးကလေးအဖွဲအစည်းကိုအကြောင်းမကြားခင်အိမ်ခေါ်သွားကနှုတ်မုတ်ဖျော်တိုက်ခဲ့ပါတယ်ကလေးကိုအမိုက်ပေါ်အထဲမှာတွေ့ခဲ့တဲ့အကြောင်းတက်ဆိုင်ရာအာဏာပိုင်တွေကိုပြောပြခဲ့ပါတယ်နောက်တော့ကလေးငယ်ကိုစေယုံစီခေါ်သွားခဲ့ကမျက်စိကွဲတဲ့အကြောင်းကိုအတည်ပြုခဲ့ပါတယ်။ဘောပြနှလုံးသားကခိုကွေးရမယ်ကလေးငယ်စီမှာအရေးပြောသွားခဲ့ရပြီးတော့သူ့ကိုမွေးစားဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။သမီးနှစ်ယောက်ကတော့တယောက်တည်းပြုစုပြောထောင်နိုင်တယ်ဆိုရင်တော့သူ့ကိုလည်းပြုစုပြောထောင်နိုင်မှာတေချာပါတယ်လို့သူထင်ပါတယ်။၆လကြာမှာပဲသူကကလေးငယ်ကိုတရားဝင်မွေးစားပြီးတော့ဇေယုံကနေအိမ်စီခေါ်သွားခဲ့ပါတယ်။ဒီကလေးငယ်ကမင်းတို့ရဲ့မောင်လေးအစ်စ်ဆမ်လို့သမီးနှစ်ယောက်ကိုမိတ်ဆက်ပေးခဲ့ပါတယ်။ဘောဖာသူရင်ဆိုင်ရမယ့်အခက်ခဲတွေအတွက်မလုံနိုင်မှကိုစွန့်စိတ်ရှိနေခဲ့ပါတယ်။ဆမ်ကမျက်မမြင်လေးဖြစ်တာကြောင့်သူ့ကိုပို့ပြီးခူးဆိုက်ရမှာတီချာပါတယ်။ဒါကြောင့်ဆမ်ချစ်ချင်းမေတ္တာမငတ်ရစေဖို့အစွမ်းကုန်ခူးဆိုက်ပြီးမေတ္တာတွေပေးအပ်ခဲ့ပါတယ်။ခုနှစ်နှစ်အကြာမှာတော့ဘော့ဖာဆမ်အထူးစိတ်ဝင်စားတဲ့အရာကိုတွေ့ရှိတွားခဲ့ပါတယ်။ဘော့ကဆမ်ကိုညအိယာပုံပြင်းနဲ့အမြဲပြောပြလေးရှိပြီးတော့ဆမ်ကသဘောရကျလဲရည်နေတတ်ပါတယ်။ကြီးမားတဲ့မျောစင်ကြီးအထဲမှာပိတ်မိနေခဲ့တဲ့လပတဲ့မင်းသမီးလေးနဲ့ညတိုင်းတိတ်တဆိတ်တွေးဆုံနေခဲ့တဲ့မင်းသားချောလေးကိုဆမ်ကသူ့ရဲ့စိတ်ကူးအထဲမှာပုံဖော်ထားပါတယ်။ဆမ်ဟာညအိယာဝင်ပုံပြင်းလေးတွေကိုနားထောင်ရတာကြိုက်နေတတ်ပြီးတော့ပုံပြင်းနားမထောင်ဘဲနဲ့မအိပ်တတ်ပါဘူး။သူ့ရဲ့ခုနှစ်နှစ်ပြည့်မွေးနေ့မှာဆိုတော့ဘော့ကသူ့ကိုဇုံလက်ဆောင်ပေးခဲ့ပါတယ်။ဇုံဟာမျက်မမြင်တဲ့အတွက်ဇုံအုပ်ဖြစ်ပြီးတော့အဆက်တွေကိုလက်ချောင်းတွေနဲ့ပြပြချင်းခံစားရမှာဖြစ်ပါတယ်။ဘော့ကဆမ်ကိုစုပ်အသုံးပြုပုံစိတ်ရှိနဲ့တင် जा ပြီးတော့စာဖတ်တက်လာအောင်တင် जा ပေးခဲ့ပါတယ်။ဘော့ကအသုံးစိတ်ဝေချွေးတာပြီးနလတကာဇုံအစ်စ်ဝယ်ပေးလေးရှိပါတယ်။အနည်း20ကြာပြီးအောင်ဆမ်ဟာကျွမ်းကျန်းကြည်ကျင်းရင်းနိုင်ဖတ်နိုင်လာခဲ့ပါပြီ။ဆမ်ကသူ့နဲ့ဘဝသူ့မျက်မမြင်တွေကိုကူညီဖို့အတွက်ဆုံးဖြတ်ပြီးတော့ဇုံထုတ်ဝေးဆိုင်လေးကိုဖွင့်ခဲ့ပါတယ်။ဘောဖာတမီးဖြစ်သူမင်္ဂလာပွဲအတွက်စုထားတဲ့ပိုက်ဆံတွေကိုထုတ်ပေးပြီးဆိုင်အတွက်လိုအပ်တဲ့ပစ္စည်းတွေဝယ်ဖို့ကူညီပေးခဲ့ပါတယ်။အချိန်ကြာလာတာနဲ့အများဆံမြက်လုပ်ငန်းကအောင်မြင်လာခဲ့ပါတယ်။သူတို့မိသားစုရဲ့စာဝတ်နေရေးကလည်းပိုအဆင်ပြေလာခဲ့ပါတယ်။ဒီလိုနဲ့ပဲဆိုင်ဖွင့်ပြီး၃နှစ်အကြာမှာတော့ဆမ်ကမျက်မမြင်တွေကိုစာရေးတက်ဖို့အတွက်အထူးကူညီပေးတဲ့အေယာမပုံနေတိုက်ပိုင်ရှင်ဖြစ်လာခဲ့ပါတယ်။သူ့ရဲ့စီးပွားရေးလုပ်ငန်းကရတဲ့အမျက်ငွေနဲ့ဒေါ်လာတန်းရှိတန်ဖိုးရှိတဲ့ကြီးမားတဲ့အိမ်ကြီးကိုဝယ်ယူခဲ့ပြီးတော့သူ့ရဲ့မွေးစားအဖေအမဝေနဲ့အတူပြောင်းရွှေ့နေထိုင်ခဲ့ပါတယ်။ဆမ်ကဘောပြတ်သားအရင်မဟုတ်ပြီမဲ့လေသူ့ကိုမွေးစားခဲ့တဲ့အတွက်ကုံယူရအောင်အမြဲစူးစမ်းခဲ့ပြီးတော့လူလောကအထက်မွေးထုတ်ပေးဖို့နဲ့မိဘလို့ခေါ်လို့မရပါဘူး။ကလေးဝေကိုပြုစုပြောထောင်ပေးနိုင်တဲ့လူကိုတာမိဘလို့ခေါ်ထိုက်ပါတယ်ဆိုပြီးတော့အင်တာဗျူးမှာဖြေကြားခဲ့ပါတယ်။ကျွန်တော်ရဲ့မိဘအရင်ကသူတို့အတွက်ဝန်ထုတ်ဝန်ပို့ဖြစ်မှဆိုးတဲ့အတွက်
မျက်မမြင်ကျွန်တော်ကိုမလို့ရှင်ခဲ့တာပါဒါပေမဲ့ကန်တရားကကျွန်တော်ကိုတကယ်ချစ်ပင်နိုင်တဲ့အဖေတယောက်နဲ့တွေ့ဆုံစေခဲ့ပြီးတော့အဖေရဲ့မျက်လုံးတွေကနေတဆင့်ကဘာကြီးကိုမြင်နိုင်ခဲ့ပါတယ်ဘောဘာကျွန်တော်ရဲ့အဖေဖြစ်ပြီးတော့သူ့ရဲ့သားဖြစ်ခွင့်ရတာကိုကျွန်တော်အမြဲတမ်းကုံယူရပါတယ်လို့သူကဖြေကြားခဲ့ပါတယ်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ